1998ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာ130ဦးလာအေးနေပြည်တော်စုမြန်မာနိုင်ငံတော်အစီရင်ထုံးအော်ဒီယိုပုဂ္ဂိုလ်အထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြူနေတရားလွတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဦးမင်းတမဖက်ချခြင်းဖြစ်ပါသည်တရားရုံးချုပ်တရားသူကြီးချုပ်ဦးအောင်တို့တရားသူကြီးများဖြစ်ကြသောဦးကျော်ဝင်းဦးအောင်မြင့်ဦးတန်းဖေးဦးတင်အောင်နှင့်ဦးတင်ထွန်းနိုင်တို့ရှိတွင်ဦးလာအေးနှင့်တီတော်စုမြန်မာနိုင်ငံတော်တနေ့အတွင်ကျူးလွန်ခဲ့သောမျိုးတူပြစ်မှု6မှုကိုတမှုစီတီချာစစ်ဆေးစီးရင်၍တီချာပြစ်ဒဏ်များချမှတ်ခြင်းသည်ပြမှုဆိုင်ရာကျင့်ထုံးဥပဒေပုတ်မှာ222 233 234နဲ့35 390ခွန်ပါပြဋ္ဌာန်းချက်များနဲ့ညီညွတ်မှုရှိခြင်းဆုံးဖြတ်ချက်အထူးအယူခံတရလိုကျူးလွန်သောနိုင်ငံပိုင်တင်များကိုတရားမဝင်ထုတ်ယူခြင်းလွယ်ပြောင်းရောင်းချခြင်းလက်ဝဲထားခြင်းစသည်ပြစ်မှုများသည့်ငွေများကိုမယိုးမဖြောင်သောသဘောဖြင့်အလွဲသုံးစားပြုမှုနှင့်ရာဇဝတ်မကင်းသောယုံကြည်အနံ့ရေးဖောက်ဖျက်မှုများနှင့်ဆက်လျင်းသည့်ပြစ်မှုဆိုင်ရာကျင့်သုံးဥပဒေပုတ်မှ222ပုတ်မှခွဲနှစ်ပါပြဋ္ဌာန်းချက်နှင့်တတ်ဆိုင်ခြင်းမရှိပေအထူးအယူခံတရက်လိုသည့်199293ခုနှစ်အတွင်းကတရားမဝင်တင်များကို6ကြိမ်တိုင်တိုင်ထုတ်ယူ၍ပြစ်မှုကျူးလွန်ခဲ့ခြင်းအတွက်ပြစ်မှုဆိုင်ရာကျင့်သုံးဥပဒေပုတ်မှ233နှင့်233၏ဥဒါယုံပါပြဋ္ဌာန်းချက်များအရာပြစ်မှုတရက်စီးအတွက်6မှုစီးခွဲ၍စစ်ဆေးစည်းရင်နိုင်권ရှိတကယ်သို့ပြမှုဆိုင်ရာကျင့်သုံးဥပဒေပုတ်မှာ234ပါပြဋ္ဌာန်းချက်ရာပြမှု3ရက်စီပါဝင်သောစစ်ဆေးစီရင်မှု2မှုဖြင့်လည်းစီရင်စစ်ဆေးနိုင်권ရှိပေသည်ပြမှုဆိုင်ရာကျင့်သုံးဥပဒေပုတ်မှာ234တွင်ပြဋ္ဌာန်းထားသောတစ်နှစ်အတွင်းကျူးလွန်သောပြမှုများနှင့်ဆက်လျင်းပြီးတမှုတဲတွင်ပူးပေါင်း၍စစ်ဆေးစီရင်နိုင်သည်ဆိုသည့်ပြဋ္ဌာန်းချက်မှလည်းတရားရုံးကမလွဲမသွေလိုက်နာရမည်ဟုပြဋ္ဌာန်းထားခြင်းမဟုတ်ပဲပူပေါင်းစစ်ဆေးလို့ကပူပေါင်းစစ်ဆေးနိုင်ကြောင်းလမ်းဖွင့်ပေးထားခြင်းသာဖြစ်ပေသည်ဆွဲချက်တရက်စီအတွက်တမှုစီခွဲ၍စစ်ဆေးစီရင်ခြင်းမှာဥပဒေနှင့်မညီဟုမဆိုနိုင်ပေထက်မှန်ဆုံးဖြတ်ချက်အမှုတမှုတဲတွင်ဖြစ်စေတီးချစည်းဖြစ်သောအမှုများတွင်ဖြစ်စေအယက်ခံတူအပေါ်ပြစ်မှု2ရက်သို့မဟုတ်2ရက်ထက်ပိုသည့်ပြစ်မှုများဖြင့်ပြစ်မှုထင်ရှားစီရင်ပြီးထောင်ဒဏ်များချမှတ်ရာတွင်အဆိုပါထောင်ဒဏ်များကိုတရားရုံးကတပေါင်းတည်းတပြိုင်တည်းကြခံစေရန်ညွှန်ကြားခြင်းမပြုပါကအဆိုပါထောင်ဒဏ်များကိုတစ်ခုပြီးမှတစ်ခုကြခံစေရမည်ဖြစ်ကြောင်းပြစ်မှုဆိုင်ရာကျင့်သုံးဥပဒေပုတ်မှ35ပုတ်မှခွဲ1နှင့်ပုတ်မှ190တို့တွင်အတိအလင်းပြဋ္ဌာန်းထားပြီးဖြစ်သည်ထောင်ဒဏ်များကိုတစ်ခုပြီးမှတစ်ခုကြခံစေခြင်းသည်မူတရက်ဖြစ်ပြီးတပေါင်းတည်းတပြိုင်တည်းကြခံစေရန်ညွန်ကြားခြင်းမှာခြွင်းချက်ဖြစ်ကြောင်းထင်ရှားသည်အယူခံတရလိုကျူးလွန်ခဲ့သည့်ပြစ်မှုအတီးသည့်အတွက်ထောင်နှံကာလများကိုတီးခြားစီကြခံစီခဲ့ခြင်းမှာကျူးလွန်သောပြစ်မှုနှင့်ပြစ်ဒဏ်မျှတမှုမရှိဟုမဆိုနိုင်ပေအယူခံတရလိုအတွက်ဥယေကျော်တရားရုံးချုပ်ရှိနေအယူခံတရက်ခံအတွက်ဦးစံသားကျော်
ညွန်ကြားရေးဘူးရှိနေကြုံရောရန်ကုန်တိုင်းတရားရုံးခုံရုံးပြည်မှုဆိုင်ရာအမှုကြီးအမှန်နှစ်မြင့်ဆောင်95တွင်ဥလာအေအာ1948ခုနှစ်ပြည်သူပိုင်ပစ္စည်းကာကွယ်ရေးဥပဒေပုံမှား6ပုံမှားကွယ်တရားထောင်ဒဏ်3နှစ်ကြာခံစေရန်လည်းကောင်းပြည်မှုဆိုင်ရာအမှုကြီးအမှန်44မြင့်ဆောင်94 55မြင့်ဆောင်94 58မြင့်ဆောင်94 59မြင့်ဆောင်94နှင့်1မြင့်ဆောင်95တို့တွင်လည်းရင်းဥပဒေပုံမှား6ပုံမှားကွယ်1အရာအမှုအသီးသီးတွင်ထောင်ဒဏ်9နှစ်စီကြာခံစေရန်လည်းကောင်းအမိန်ချမှတ်ခဲ့သည်အဆိုပါအမိန်များကိုဥလာအေးကမကျေနပ်၍တရားရုံးချုပ်ပြည်မှုဆိုင်ရာအယူခံမှုအမှန်214မြင်းဆောင်96 952မြင်းဆောင်95 839မြင်းဆောင်95 929မြင်းဆောင်95 953မြင်းဆောင်95နှင့်1384မြင်းဆောင်95တို့ကိုတင်သွင်းခဲ့တော်လဲမအောင်မြင်သဖြင့်တရားစီရင်ရေးဥပဒေပုံမှား6ရာအထူးအယူခံဝင်ခွင့်ပြုရန်1998ခုနှစ်ပြည်မှုဆိုင်ရာအထွေထွေလျှောက်လွှာအမှန်95 113 114 115 116နှင့်119တို့ကိုထဲသွင်းခဲ့ရာတွင်တပေါင်းတီကြာနာ၍အောက်ပါအရေးယူလောက်သောဥပတိပြတနာကိုစုံညီခုံယုံဖြင့်ကြာနာစီရင်ရန်အထူးအယူခံဝင်ခွင့်ပြုခဲ့သည်1992-93ခုနှစ်အတွင်းတွင်လျှောက်ထားသူကျူးလွန်ခဲ့သောပြည်မှု6မှုကိုတမှုစီတီချာစစ်စေးစီရင်၍တိချာပြစ်ဒဏ်များချမှတ်ခြင်းသည်ပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှား222ပုံမှားကွဲ2နှင့်234ပုံမှားကွဲ1ပုံမှားကွဲ2ပါပြဋ္ဌာန်းချက်များနှင့်ညီမညီအမှုများမှာရန်ကုန်တိုင်းတရားရုံးခုံရုံးပြည်မှုဆိုင်ရာအမှုကြီးအမှန်နှစ်မြင့်ဆောင်95တွင်ကျောက်တကားမြို့နယ်ရဲနွယ်ကျိုးဝိုင်းအကွက်အမှတ်3လက်ပုံ6ရှိတင့်များအနက်မှာတစ်လုံးတန်1000ကိုဥစော်ထူးပလက်အမည်ဖြင့်တင်တာရယူပြီးညီဖြစ်သူဥစော်ထူးမင်းကရောင်းချရာ၌1993ခုနှစ်ဧပြီလအတွင်းကခုတ်လဲခွင့်မရှိသော50တန်းရှိသည့်ပြင်ကတော်ပင်40ကျော်ကိုခုတ်လဲ၍တစ်ကုံတဲ့ဥမောင်းကျော်သို့တတန်လျင်5000နှုန်းဖြင့်ရောင်းချပြီးဥမောင်းကျော်မှတဆင်ရန်ကုန်မြို့အမှတ်291ရွှေပုံသာလန်နေတစ်ကုံတဲ့ဥအာချန္ဒရာထံသို့တတန်လျင်7000နှုန်းဖြင့်ရောင်းချရာ၌ပဲခူးမြို့နယ်ရွှေသက်တိုင်တာကြီးရွာဥလာဤက၎င်း၏တစ္ဆနိုင်တစ်လုံးများတွင်တစိတ်အမှတ်အသားအတုများကိုငွေ6သိန်းရယူရိုက်နှိပ်ပေးခဲ့ကြောင်းဦးအာချန္ဒရာမှတစဉ်ဦးကြည်ခင်ကဦးချင်းခင်ထံသို့နိုင်ငံသားသို့တင်ပို့နိုင်ရေးအတွက်တရားဝင်ပြေစာစာရွက်စာတမ်းအပြည့်အစုံပြုလုပ်ပေးမည်ဟုယုံကြည်အောင်ပြောဆို၍တတန်လျင်ကြက်3000နှုန်းဖြင့်ရောင်းချခဲ့သည့်ဖြင့်တရခန့်ဦးစောထူမင်းဦးမောင်ကျော်ဦးလာအင်းနှင့်ဦးအာချန္ဒရာတို့အပေါ်အရေးယူပေးရန်နှင့်ပြည်မှုဆိုင်ရာအမှုကြီးအမှန်44မြင်းဆောင်94တွင်မြောက်ဥကလာပါမြို့နယ်မေတာဝီလမ်းအမှန်391နှင့်တိဟတစ္ဆက်လုပ်ငန်းရှင်ဦးလာအေးသည်1992-93ခုနှစ်အတွင်းပဲခူးမြို့နယ်ရွှေလောင်းကိုတူကွဲကျိုးဝိုင်းအကွက်
အမှန်66 69ပြီးနေအောက်တွင်းမြို့နယ်ဂုံပေါင်းကျိုးဝိုင်းအကွက်အမှန်613တို့မှာတစ်ထုပ်ခွင်ကိုအကြောင်းပြု၍နိုင်ငံပိုင်832250တန်းအင်ကင်းင်းနေတောင်တရက်တလုံးရေ84လုံး63.25တန်းကိုမတရားသောဤအမျိုးမျိုးဖြင့်ထုတ်ယူရနိုင်မြေတဲမျိုးဆက်ယုံရက်ွက်နေဦးထုံးကြီးနေအမှတ်တရဲတက်ရင်လော်ကားမှာရဲတက်တာတင်ဝင်းတို့၏အကူအညီရယူပြီးညောစာဘီလ်ပြေစာတတိုင်းစီရင်ကုံပုတ်လွားအတူများဖြင့်ရန်ကုန်တိုင်းကြောက်တတားမျိုးနေအမှတ်955ကုံတယ်လန်းရှိချင်အောင်ကုံမဏီတို့ရောင်းချခဲ့ခြင်းအတွက်ဦးလာအေဦးထုံးကြီးနှင့်ရဲတပ်သားတင်ဝင်းတို့အပေါ်အရေးယူပေးရန်အထူးစုံစမ်းစစ်ဆေးရေးဦးစီးဌာနမှစုံစမ်းရမှုဦးမျိုးမြင့်ကတိုင်ကြားခဲ့မှုဖြစ်သည်အလားတူပင်ပြည်မှုဆိုင်ရာအမှုကြီးအမှန်45မြင်းဆောင်64တွင်တိဟတစ္ဆက်ပိုင်းရှင်ဦးလာအေသည်1992-93ခုနှစ်မလာမစွန်လအတွင်းကပဲခူးမြို့နယ်ရွှေလောင်းကိုတူကွဲကျိုးဝိုင်းအကွက်အမှန်66 69ပြီးနေအုတ်တွင်းမြို့နယ်ဂုံပေါင်းကျိုးဝိုင်းအကွက်အမှန်73တို့တွင်တစ်ထုပ်ခွင့်ရခဲ့ခြင်းကိုအကြောင်းပြု၍ငွေကျပ်34သိန်းကျော်တန်မိုးရှိသောတရားမဝင်ပြင်ကတော်အင်ကင်းကြီးနှင့်အခြားသည်252လုံးတန်ချိန်212တသမာခွန်ကိုတန်ကိုဦးထွန်းကြီးနှင့်ရဲတပ်သားတင်ဝင်းတို့၏အကူအညီဖြင့်ရန်ကုန်တိုင်းလတာမြို့နယ်အမှန်109စင်အိုတန်လမ်းရှိနယူချန်ကမ္ပဏီသို့ရောင်းချခဲ့သဖြင့်၎င်းပြည်မှုဆိုင်ရာအမှုကြီးအမှန်48မြင်းဆောင်64တွင်1993ခုနှစ်ဩဂုတ်လအတွင်းကတင်ငန်းကျွန်းသူဝနာတန်သူမာလန်အမှတ်180နေဘုံမူးချုပ်ကြော်တင်ငိမ့်ထန်တို့တန်ဘိုးငွေ131,915ချီပြင်းကတူနေအခြားတဲ့ကိုလုံး6.11တန်ကိုရောင်းချခဲ့သဖြင့်၎င်းပြည်မှုဆိုင်ရာအမှုကြီးအမှန်49မြင်းဆောင်64တွင်1992-93ခုနှစ်အတွင်းတရားမဝင်ထုတ်ယူခဲ့သောတန်ဖိုးငွေကြံ93,600နှစ်ရှိသည့်63လုံးတန်ချိန်48.314တန်ကိုတွေ့ရှိခဲ့ရသဖြင့်၎င်းပြည်မှုဆိုင်ရာအမှုကြီးအမှန်တင့်မြင့်ဆောင်65တွင်ဦးလာအေးကအီတလီနိုင်ငံ Transidia Company နှင့်ဂျပန်နိုင်ငံ Daimaron Company ၏ကိုယ်စားလှယ်ဦးစန်းသိန်းတို့ရောင်းချခဲ့သောတင်ပြတွင်ငွေကျပ်35,096ကျပ်တန်မိုးရှိသော8.868တန်းရှိသည့်ပြင်ကတော်တည်17လုံးမှတရားမဝင်ထုတ်ယူခဲ့သောတင်များဖြစ်ကြောင်းစစ်ဆေးတွေ့ရှိသဖြင့်စုံစမ်းရမှုဦးမျိုးမြင့်ကအရေးယူပေးရန်တိုင်ကြားခဲ့သောအမှုများဖြစ်သည်အယူခံတရလုံးဦးလာအေး၏အကျိုးဆောင်မှအထူးကထား၍တင်ပြရနိုင်အမှုဖွင့်တိုင်ကြားသူစုံစမ်းရမှုဦးမျိုးမြင့်၏ထွက်ဆိုချက်အရာ၎င်းအမှုတွဲရှိတက်တည်ခံချက်များအရာ၎င်းဦးလာအေးသည်1992-93ခုနှစ်အတွင်းကျူးလွန်ခဲ့ကြောင်းပေါ်ပေါက်သဖြင့်ပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှား222ပုံမှားခွဲနှင့်ပြဋ္ဌာန်းချက်အရာပြည်မှုများအလုံးကိုတမှုဒီတွင်ဆွဲချက်တစ်ခုတည်းဖြင့်စစ်ဆေးစီရင်နိုင်ခွင့်ရှိကြောင်းတင်ပြသည်ပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှား234ပုံမှားခွဲတည်းပြထန်းချက်အရာဆိုလျင်လေ12လအတွင်းကျူးလွန်သောမျိုးတူပြမှုများနှင့်ဆက်လျင်း၍သုံးမှုထံမပို့သောပြမှုကို
စီရင်မှုတမှုတဲတွင်စစ်ဆေးနိုင်권ရှိသဖြင့်ပြဋ္ဌာန်းချက်နှစ်ရက်လုံး၏အနှစ်သာရမှာတရက်ခန့်အနေဖြင့်ခုခံခြေပါ권ကိုမထိခိုက်စေရန်ရည်ရွယ်ခြင်းဖြစ်ကြောင်းသို့အတွက်ဥလာအေးတစ်နှစ်အတွင်းကျူးလွန်ခဲ့သောပြစ်မှုများကိုတိချစီစစ်ဆေးစီရင်ပြီးပြစ်ဒဏ်များကိုတိချစီတမတ်ခဲ့ခြင်းမှာဥပဒေနှင့်မညီညွတ်ကြောင်းရေးသားတင်ပြလျှောက်လဲသွားသည်နိုင်ငံတော်အတွက်လိုက်ပါဆောင်ရွက်သောရှေနေချုပ်ယုံညွန်ကြားရေးမှုကကျင့်မှုဆိုင်ရာကျင့်သုံးဥပဒေပုံမှာ222ပုံမှန်ကွဲနှင့်ပြဋ္ဌာန်းချက်မှာယုံကြည်အနှံ့ရေးဖောက်ဖျက်မှု Criminal Breach of Trust နှင့်ငွေကိုမယိုးမဖြောင့်သောသဘောဖြင့်အလွဲသုံးစားမှု dishonest misappropriation of money ကျူးလွန်သောအမှုများ၌သာတစ်နှစ်အတွင်းအကြိမ်ပေါင်းမြည်၍မြည်မြမဆိုကျူးလွန်ပါကရင်းပြမှုများအလုံးကိုဆွဲချက်တရက်သေးဖြင့်ပူပေါင်း၍တရားဆွဲဆိုနိုင်ကြောင်းပြဋ္ဌာန်းထားမှုဖြစ်ကြောင်းဥလာအေးကျူးလွန်သောပြမှုများမှာတစ်နှစ်အတွင်းဖြစ်တော်လဲပြည်သူပိုင်းပစ္စည်းကာကွယ်ရေးဥပဒေပုံမှား6ပုံမှားကွဲတကိုကျူးလွန်မှုသာဖြစ်တော်ကြောင်းပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှား222ပုံမှားကွဲနှစ်ပါပြဋ္ဌာန်းချက်နှင့်ဆက်ဆိုင်ခြင်းမရှိကြောင်းလျှောက်လဲတင်ပြသည်တစ်ဆက်တည်းမှာပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှား234တင်းနှင့်234နှင့်ပြဋ္ဌာန်းချက်များလဲမျိုးတူပြစ်မှုများကို12လအတွင်းဂျူလွန်ဘာကပြစ်မှု3ရက်အတွက်တမှုဒီတွင်ဆွဲချက်3ရက်တင်း၍စီရင်နိုင်ကြောင်းပြဋ္ဌာန်းထားခြင်းသာဖြစ်သည်ဖြင့်ဥလာအေဂျူလွန်ခဲ့သောပြစ်မှုများမှာမျိုးတူပြစ်မှုများမဟုတ်ဘဲပြစ်မှုဂျူလွန်ပုံဖြစ်ရန်ပြစ်မှုဖြစ်ပွားရာဒေသနှင့်ပြစ်မှုဂျူလွန်သူများတူညီခြင်းမရှိ၍ပူပေါင်းနိုင်ခြင်းမရှိကြောင်းလည်းရေးသားတင်ပြလျှောက်လဲသွားသည်ဤအထူးအယူခံမှု6မှုလုံးတွင်အစုံအဖြတ်ပေးရမည်ဥပဒေပြဿနာမှာတရက်သေးသာဖြစ်၍တပေါင်းဤအမိန့်ချမှတ်သွားမည်ဤအမိန့်သည်အထူးအယူခံမှုများအလုံးနှင့်ဆက်ဆိုင်အကြုံးဝင်စေရမည်အယူခံတရလိုဥလာဤအပေါ်1948ခုနှစ်ပြည်သူပိုင်ပစ္စည်းကာကွယ်ရေးဥပဒေပုံမှ6ပုံမှကွဲတင်ရာအမှုအသီးသီးတွင်ပြစ်မှုထင်ရှားစီရင်ခဲ့ခြင်းမှာမှားယွင်းခြင်းမရှိကြောင်းပြစ်မှုဆိုင်ရာအထွေထွေလျှောက်ထားမှုများတွင်တုံးသက်ဆုံးဖြတ်ခဲ့ပြီးဖြစ်သည့်ဖြင့်ရင်းအချက်နှင့်ဆက်လျင်း၍ဤအထူးအယူခံအမှုများတွင်ထပ်မံအဆုံးဖြတ်ပေးရန်မလိုအပ်တော့ချေဥလာအေဂျူလွန်ခဲ့သောပြစ်မှု6ရက်သည်1992-93ခုနှစ်တစ်နှစ်အတွင်းတွင်ဖြစ်သည့်ဖြင့်ပြစ်မှုတရက်စီအတွက်အမှုတမှုစီတိချစစ်ဆေးစီရင်ပြီးပြစ်ဒဏ်များကိုတိချစီတတ်မှတ်ခြင်းမှာဥပဒေနှင့်ညီမညီဆိုသောအချက်ကိုသာစီစစ်ရန်ရှိပေသည်ရင်းအချက်နှင့်ဆက်လျင်း၍တရက်ထပ်ပေါ်သောပြစ်မှုများကိုကျူးလွန်သောတရက်ခံတအုပ်၏အမှုအားစစ်ဆေးစီရင်ရ၌ဆွဲချက်များကိုပို့ပေါင်း၍အမှုတမှုတည်း၌ဆွဲချက်တရက်ထဲတွင်စစ်ဆေးစီရင်ခြင်းဆွဲချက်၃ရက်ထက်မပိုဘဲတမှုရင်း၌စစ်ဆေးစီရင်ခြင်းနှင့်ပြစ်မှုထင်ရှားစီရင်သည့်ပြစ်ဒဏ်များကိုတပေါင်းတည်းတပြိုင်တည်းချခံစေခြင်းဆိုင်ရာပြဋ္ဌာန်းချက်များကိုကျင့်မှုဆိုင်ရာကျင့်သုံးဥပဒေတွင်ပြဋ္ဌာန်းထားပြီးဖြစ်သည်တရက်ခံကျူးလွန်ခဲ့သောရာဇဝတ်မကင်သောယုံကြည်အနှံ့ရေးဖောက်ဖျက်မှုနှင့်ငွေကိုမယိုးမဖြောင့်သောသဘောဖြင့်အလွဲသုံးစားပြုမှုများနှင့်ဆက်လျင်းသည့်ကျင့်မှုများတွင်ကျူးလွန်သောအကျိန်မြည်၍မြည်မြပင်ဖြစ်စေပထမဆုံးကျူးလွန်သည့်နေ့နှင့်နောက်ဆုံးကျူးလွန်သည့်နေ့မှာတနည်းအတွင်ဖြစ်ပါကအဆိုပါကျူးလွန်သောပြစ်မှုများအလုံးကိုစစ်ဆေးစီရင်မှုတမှုတဲတွင်ဆွဲချက်တင်း၍စစ်ဆေးစီရင်နိုင်권ရှိကြ
ဒေါ်တင်းမြင့်နှင့်ပြည်ထောင်စုမြန်မာနိုင်ငံဥရွှေတန်အမှုတွင်စီရင်ထုံးဖွဲ့၍လမ်းညွှန်တာပြီဖြစ်သည်ယင်းစီရင်ထုံးမှာပြည်မှုဆိုင်ရာကျင့်တုံးဥပဒေပုတ်မှာ220ပုတ်မှခွဲနှစ်ပါပြဋ္ဌာန်းချက်ကိုလိုက်နာ၍စီရင်ထုံးဖွဲ့ခဲ့ခြင်းဖြစ်သည်ပြည်မှုဆိုင်ရာကျင့်တုံးဥပဒေပုတ်မှာ220ပုတ်မှခွဲနှစ်ပါပြဋ္ဌာန်းချက်အရဆိုလျင်ငွေများကိုမယိုးမဖြောင့်သောသဘောဖြင့်အလွဲတုံစာပြုမှုနှင့်ရာဇဝတ်မကင်းသောယုံကြည်အနံ့၏ဖောက်ဖျက်မှုနှင့်သာသက်ဆိုင်အကျုံးဝင်မည်ဖြစ်သည်ဆိုပါပြဋ္ဌာန်းချက်နှင့်လမ်းညွန်စီရင်ထုံးမှာအယူခံတရလိုဥလအေကျူးလွန်သောနိုင်ငံပိုင်တင်များကိုတရားမဝင်ထုတ်ယူခြင်းလွှဲပြောင်းရောင်းချခြင်းလက်ဝဲထားခြင်းစသည့်ပြစ်မှုများနှင့်သက်ဆိုင်ခြင်းမရှိသဖြင့်အေအထူးအယူခံမှုများတွင်သုံးသက်ရန်အကြောင်းမရှိခြင်းထို့အတွက်အယူခံတရလိုဥလအေအာပြစ်မှု6ရက်အတွင်း6မူတိချာစီစစ်စေးစီရင်ခြင်းနှင့်ပြစ်ဒဏ်များကိုတိချာစီသတ်မှတ်ခြင်းမှာပြစ်မှုဆိုင်ရာကျင့်သုံးဥပဒေပုတ်မှာ220ပုတ်မှာကွဲနှစ်ပါပြဋ္ဌာန်းချက်နှင့်မညီညွတ်ဖြင့်လွဲမှားနေကြောင်းအယူခံတရလိုအကျိုးဆောင်ဤတင်ပြချက်ကိုလက်ခံရန်အကြောင်းမရှိပေပြမှုဆိုင်ရာကျင့်တုံးဥပဒေပုတ်မှာ233တွင်တရားခံတဦးကျူးလွန်သောတိချပြမှုအရရအတွက်ဆွဲချက်တိချစီရှိရမည်ဖြစ်ကြောင်းနှင့်ချွင်းချက်အားဖြင့်တစ်နှစ်အတွင်းကျူးလွန်သောမြို့တူပြမှုသုံးမှုကိုပူးပေါင်းစစ်ဆေးနိုင်ပြီးပြမှုဆိုင်ရာကျင့်တုံးဥပဒေပုတ်မှာ234ပါကိစ္စရဲ့ပြမှုဆိုင်ရာကျင့်တုံးဥပဒေပုတ်မှာ235နှင့်236ပါကိစ္စရပ်များဆက်ဆိုင်ခြင်းမရှိကြောင်းပြဋ္ဌာန်းထားသည်တစ်ဆက်တည်းမှာပင်ပြည်မှုဆိုင်ရာကျင့်တုံးဥပဒေပုတ်မှာ233ဤဥဒ္ဒယယုံ၌ခိုးမှုနှင့်အပြင်းအထန်နာကျင်စေမှုကိုကျူးလွန်သောတရက်ခံအားတိချာစီဆွဲချက်တင်း၍တိချာစီစစ်ဆေးစီရင်ရမည်ကိုလည်းဖြည့်ဆွတ်ပြဋ္ဌာန်းထားသည်ပြမှုဆိုင်ရာကျင့်တုံးဥပဒေပုတ်မှာ234တွင်အောက်ပါအတိုင်းပြဋ္ဌာန်းထားသည်234 1သူတဦးတယောက်သည်တမှုထက်ပိုပြီးမျိုးတူဖြစ်သောပြမှုများကိုကျူးလွန်ခဲ့သည်မှာပထမပြမှုမှာနောက်ဆုံးကျူးလွန်သည့်ပြမှုအထိလူတဦးတယောက်ထဲနှင့်ပတ်သက်၍ဖြစ်စေထို့သို့ပတ်သက်ခြင်းမရှိဘဲဖြစ်စေ12လအတွင်းကျူးလွန်ခဲ့ကြောင်းဆွတ်ဆွဲခံရသည့်အခါထိုသို့ကျူးလွန်သည့်ပြစ်မှုများအနက်သုံးမှုထံမပိုသည့်ပြစ်မှုများအတွက်ဆွဲချက်တင်၍အမှုတမှုတဲတွင်စစ်ဆေးစီရင်နိုင်သည်2ပြစ်မှုဆိုင်ရာဥပဒေသို့မဟုတ်အထူးဥပဒေသို့မဟုတ်ဒေသန္တရဥပဒေ၏တူညီသောပုံမှန်အရာတူညီသောဖြစ်တန်းချမှတ်နိုင်သောပြစ်မှုများသည်မျိုးတူပြစ်မှုများဖြစ်သည်တို့ဖြစ်ရာတရားခံတဦးကျူးလွန်ခဲ့သည့်တိချာပြစ်မှုများနှင့်ဆက်လျင်း၍အဆိုပါတရားခံအပေါ်စစ်ဆေးစီရင်ရမည်ဆိုပါကတိချာပြစ်မှုတရားအတွက်တမှုစီဖြစ်စေပြစ်မှုဆိုင်ရာကျင့်တုံးဥပဒေပုတ်မှာ234တွင်အကျုံးဝင်သည့်ကိစ္စရပ်၌ပြစ်မှု3ရပ်အတွက်အမှုတမှုတည်း၌ပူးပေါင်း၍ဖြစ်စေစစ်စေးစီရင်နိုင်ခွင့်ရှိသည်မှာအငင်းမပွားချေတစ်ဆက်တည်းမှာပင်ပြမှုဆိုင်ရာကျင့်တုံးဥပဒေပုတ်မှာ234တွင်ပြဋ္ဌာန်းထားသောတစ်နှစ်အတွင်းကျူးလွန်သောပြမှုများနှင့်ဆက်လျင်ပြီးတမှုဒီတွင်ပူပေါင်း၍စစ်စေးစီရင်နိုင်သည်ဆိုသည့်ပြဋ္ဌာန်းချက်များလည်းတရားရုံးများကမလွဲမသွေလိုက်နာရမည်ဟုကြထန်းထားခြင်းမဟုတ်ဘဲပူပေါင်းစစ်ဆေးလိုကပူပေါင်းစစ်ဆေးနိုင်ကြောင်းလမ်းဖွင့်ပေးထားခြင်းသာဖြစ်သည်ရှင်းပြထန်းခြင်းရွယ်ချက်မှာတရားခံပြစ်မှုကျူးလွန်ခြင်းနှင့်ပတ်သက်၍ဆွဲချက်များတမှုဒီတွင်ပူပေါင်းဆွဲဆိုခြင်းအပြင်
တရက်ခံဤခုခံခြေပါတွင်ကိုမထိခိုက်စည်ရန်သာဖြစ်ကြောင်းဆွဲချက်တရက်စီအတွက်တမှုစီခွဲ၍စစ်ဆေးစီရင်ခြင်းမှာဥပဒေနှင့်မညီဟုမဆိုနိုင်ကြောင်းဦးမောင်ရှင်းနှင့်ပြည်တော်စုဆိုရှယ်လစ်တမရမြန်မာနိုင်ငံတော်အမှုတွင်လမ်းညွန်စီရင်ထုံးဖွဲ့ပြီးဖြစ်သည်ထို့အပြင်အမှုတမှုတွေတွင်ဖြစ်စေတိချစီဖြစ်သောအမှုများတွင်ဖြစ်စေတရက်ခံတဟုအပေါ်ပြစ်မှုနှစ်ရက်သို့မဟုတ်နှစ်ရက်ထက်ပိုသည့်ပြစ်မှုများဖြင့်ပြစ်မှုထင်ရှားစီရင်ပြီးထောင်ဒဏ်များချမှတ်ရာတွင်အဆိုပါထောင်ဒဏ်များကိုတရားရုံးကတပေါင်းနဲ့တပြိုင်တည်းကြခံစီရန်ညွှန်ကြားခြင်းမပြုပါကအဆိုပါထောင်ဒဏ်များကိုတစ်ခုပြီးမှတစ်ခုကြခံစီရမည်ဖြစ်ကြောင်းပြစ်မှုဆိုင်ရာကျင့်သုံးဥပဒေပုံမှာ35ပုံမှာကွဲတင်နေပုံမှာ399တွင်အတိအလင်းပြဌာန်းထားပြီးဖြစ်သည်သို့ဖြစ်ရာထောင်ဒဏ်များကိုတစ်ခုပြီးမှတစ်ခုကြခံစေခြင်းသည်မူတရက်ဖြစ်ပြီးတပေါင်းနဲ့တပြိုင်တည်းကြခံစေရန်ညွှန်ကြားခြင်းမှာချွင်းချက်သာဖြစ်ကြောင်းထင်ရှားသည်ပြစ်မှုဆိုင်ရာကျင့်သုံးဥပဒေပုံမှာ35ပုံမှာွယ်တွင်အောက်ပါအတိုင်းပြဌာန်းထားသည်35 1စစ်ဆေးစီရင်မှုတစ်ခုတွင်တဦးတရာကိုပြစ်မှုနှစ်ခုသို့မဟုတ်နှစ်ခုထပ်ပို့၍ပြစ်မှုထင်ရှားစီရင်သည့်အခါတရားရုံးသည်ပြစ်မှုဆိုင်ရာဥပဒေပုံမှာ51ပါပြဌာန်းချက်များနှင့်မဆန့်ကျင်စေဘဲတရားရုံးကစီရင်ပိုင်ခွင့်ရှိသည့်ယင်းပြစ်မှုများအတွက်တတ်မှတ်ထားသောပြစ်ဒဏ်အတီးတီကိုချမှတ်နိုင်သည်၎င်းပြစ်ဒဏ်များတွင်ထောင်ဒဏ်ဖြစ်စေတကြွန်းပို့ဒဏ်ဖြစ်စေပါဝင်ပြီးထိုပြစ်ဒဏ်များကိုတပြိုင်တည်းကြခံစေရမည်ဟုတရားရုံးကအမိန့်ချမှတ်ထားသည်မဟုတ်လျှင်ထိုပြစ်ဒဏ်များကိုတစ်ခုပြီးမှတစ်ခုကြခံစေရမည်ဟုညွှန်ကြားနိုင်သည်ပြစ်မှုဆိုင်ရာကျင့်သုံးဥပဒေပုံမှာ399တွင်အောက်ပါအတိုင်းပြဌာန်းတာသည်399ထောင်တန်းသို့မဟုတ်တကြွန်းပိုရန်ကိုချခံနေစေဖြစ်သူတဦးအပေါ်ထောင်တန်းဖြစ်စေတကြွန်းပိုရန်ဖြစ်စေအကဲ၍ထိုတရားရုံးကနောက်ထပ်ချမှတ်သည့်ပြစ်ဒဏ်ကိုဆိုခဲ့သည့်ယခင်ပြစ်ဒဏ်နှင့်ပြိုင်နေချခံစေရမည်ဟုဆင့်ဆိုထားခြင်းမရှိလျင်အဆိုပါနောက်ထပ်စီရင်သည့်ထောင်တန်းသို့မဟုတ်တကြွန်းပို့တန်သည်ထိုသူယခင်စီရင်ခြင်းခံထားရပြီဖြစ်သောထောင်တန်းသို့မဟုတ်တကြွန်းပို့တန်ကိုစွန်ကန်းတိုင်အောင်ကြခံပြီးနောက်မှအစပြုရမည်တို့ဖြစ်ရာခြုံ၍ကြည်လျင်အထုအယူခံတရလုံးဦးလာဧသည်1992-93ခုနှစ်အတွင်းကတရားမဝင်တင်များကို6ကြိမ်တိုင်တိုင်ထုတ်ယူ၍ပြစ်မှုကျူးလွန်ခဲ့ခြင်းအတွက်ပြစ်မှုဆိုင်ရာကျင့်သုံးဥပဒေပုံမှာ233နှင့်233ဤဥဒဟယုံပါပြဋ္ဌာန်းချက်များအရပြစ်မှုတရက်စီအတွက်6မှုတိချစီခွဲ၍စစ်ဆေးစီရင်နိုင်권ရှိတဲ့ကဲ့သို့ပြစ်မှုဆိုင်ရာကျင့်သုံးဥပဒေပုံမှာ234ပါပြဋ္ဌာန်းချက်များအရပြစ်မှု3ရက်စီပါဝင်သောစစ်ဆေးစီရင်မှုနှစ်ဖြစ်လဲစစ်ဆေးစီရင်နိုင်ခွင့်ရှိသည်ဆိုခြင်းမှာယုံမားဖွယ်ရာမရှိ၏မိတို့စစ်ဆေးစီရင်သည်ဖြစ်စေပြစ်မှုတရက်စီအတွက်စီရင်ထားသည့်ထောင်ဒဏ်များကိုတပေါင်းနဲ့တပြိုင်တည်းချခံစေရန်တင့်မတင့်ဆိုသည့်အချက်မှာစစ်ဆေးစီရင်မှုတမှုတဲတွင်ရှိသောဆွဲချက်အတိတ်ဤထောင်ဒဏ်ကိုဖြစ်စေတိချာစီဖြစ်သောစစ်ဆေးစီရင်မှုများတွင်ရှိသည့်ထောင်ဒဏ်များကိုဖြစ်စေအထက်တွင်ဆိုခဲ့သည့်အတိုင်ပြစ်မှုဆိုင်ရာကျင့်သုံးဥပဒေပုံမှန်35ပုံမှန်ကွဲ1နှင့်ပုံမှန်390ပါပြဋ္ဌာန်းချက်များအရာတရားရုံးကအဆုံးအဖြတ်ပေးနိုင်သည်သာဖြစ်ပေသည်အရှုခံတရလိုဦးလာဧသည်ခုတ်လဲခွင့်မရှိသောပြင်ကတော90တန်ကိုခုတ်လဲရောင်းချမှုအင်းကင်းကြီးနှင့်တောင်တရ62.25တန်ကိုမတရားသောနည်းဖြင့်ထုတ်ယူမှုတရားမဝင်အင်းကင်းပြင်ကတော်နှင့်
အခြားတဲ့232တသမာ09တန်းထုတ်ယူရောင်းချမှုပြင်းကတိုးနှင့်အခြားတဲ့6တသမာ03ညတတန်းရောင်းချမှုတရားမဝင်တဲ့48တသမာ114တန်းတွေ့ရမှုနှင့်ပြင်းကတိုး8တသမာ868တန်းကိုတရားမဝင်ရောင်းချမှုများကိုကျူးလွန်ခဲ့သည့်ဖြစ်ရာပြစ်မှုအသီးသီးအတွက်ကြာခံရမည့်ထောင်ဒဏ်ကာလများကိုမူလအမှုစစ်တရားရုံးနှင့်အယူခံတရားရုံးချုပ်တို့ကတီးခြားစီကြာခံစေခဲ့ခြင်းမှာကျူးလွန်သောပြစ်မှုနှင့်ပြစ်ဒဏ်မျှတမှုမရှိဟုမဆိုနိုင်ပေ။သို့အတွက်ဤအထူးအယူခံမှုများကိုပလက်ကြောင်းအမိန့်ချမှတ်လိုက်သည်